တာလီဇော်ပါဒီကနေ့စက်တီမာလာ28ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ MU နေမှာအထက်တန်းပြကျောင်းဆရာမတယောက်ကျောင်းသွားတဲ့အချိန်မှာဓာတ်ထိုးခံလိုက်ရတဲ့သတင်းရခိုင်ပြည်နယ်ထဲမှာသမယိုးကြမဟုတ်တဲ့နီလန်းတွေနဲ့စေကမ်းမြေငါဖန်နေကြတဲ့အတွက်ငါးပစုံအပါအဝင်ရည်တရံဇာရတွေတနည်းတခြားရှားပါလာနေတဲ့သတင်းတောင်ကုန်းမြို့ခံစီးပွားရေးလုပ်ငန်းရှင်တယောက်ကိုတက်ဖြတ်ပြီးလူယူသွားတဲ့ဆိုင်ကီကိုစစ်သားတယောက်ကလာရောက်နေတဲ့အချိန်မှာလက်ပုလက်ကျက်ဖမ်းမိခဲ့တဲ့တဲ့တင်စားတဲ့တဲ့တွေပါဝင်ထူးခြားတဲ့တဲ့တွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်ပြည်နယ်အမ်မြူနီရူးစံပြကြေးရွာမှာအထက်တန်းပြကျောင်းဆရာမတယောက်ဓာတ်ထိုးခံရပြီးစီးရုံကိုအရေးပေါ်ပို့ဆောင်လိုက်ရတယ်လို့တဲ့င်ရရှိပါရည်ဓာတ်ထိုးခံရတဲ့သူကတော့ရူအထက်ကကျောင်းကအထက်တန်းပြကျောင်းစီယာမှာဒေါ်တန်းတန်းထီ၄၀တနစ်ဖြစ်ပြီးမနေ့ကမနေ့၉နာရီခွေလောက်မှာစက်ပြီးနဲ့ကျောင်းသွားတဲ့အချိန်မှာကွာချင်းဖို့စီစဉ်ထားတဲ့သူမရဲ့အမျိုးသားဖြစ်သူဥညင်ကြီးဆိုသူကဓာတ်နဲ့ထိုးသွားတာဖြစ်တယ်လို့ဆိုပါရီဆီယာမှာဒေါ်တန်းတန်းထီမှာရင်ဝင်အောက်ဖက်ထိုးသွင်းဒဏ်ရာတစ်ချက်စီးကုံအထက်ထိုးသွင်းဒဏ်ရာအပါအဝင်ထိုးသွင်းဒဏ်ရာတွေအများပြားရရှိခဲ့တယ်လို့လည်းသိရပါရီဆီယာမှာဒေါ်တန်းတန်းထီကိုဓာတ်နဲ့ထိုးခဲ့တဲ့သူမရဲ့အမျိုးသားဟာအယံမူရိအချိန်မှာဇနီးဖြစ်သူကိုအမေးရိုက်နဲ့ဆက်ဆံတတ်တဲ့အတွက်ကွာရှင်းဖို့စီစဉ်ထားသူဖြစ်ပြီးဒါကိုမကျေနပ်တဲ့အတွက်ဓာတ်နဲ့ထိုးတာဖြစ်တယ်လို့လည်းသိရပါတယ်။လက်ရှိမှာဓာတ်နဲ့ထိုးတဲ့ဥညင်ကြီးဆိုတဲ့သူကိုဖျက်ပြေးတဲ့အချိန်မှာရခိုင်မျိုးသားဖွေးချုပ်ရခိုင်တပ်တော် ULAA ကဖမ်းဆီးမိထားပြီဖြစ်တယ်လို့လည်းကြေးရော်သားတွေကပြောဆိုပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကလေရသေတော်မျိုးနေကျုံးမော်ပေါက်တော်ရော်ကအသက်30ကျော်ရွေးအလီရန်ပြကျောင်းဆရာမဒေါ်နင်းယွန်းတွေဟာပဲဖို့ပြင်ကြီးရော်ကိုစပြဖို့သွားတဲ့အချိန်မှာလမ်းမှာအသက်ခံခဲ့ရပါသည်။အခုလိုရခိုင်မှာကျောင်းဆရာမတွေကိုအဓိကတိုက်ခိုက်မှုတွေလက်တော်ရက်တွေမှာတိုးပေါ်လာနေတဲ့အတွက်ပညာရေးအတိုင်းဝိုင်းကြားမှာစိုးရိမ်မှုတွေလည်းတိုးပေါ်နေကြတယ်လို့လည်းသိရပါသည်။ရခိုင်ပြည်နယ်ထီမှာငါးပစုံအပါအဝင်ရည်တရံဇာရတွေတနေ့တခြားရှားပါလာနေပြီးတချို့ရည်နေတက်တော်မျိုးစိတ်တွေဆိုရင်ရှာလို့တောင်မရတော့ဘူးလို့တင်ပြရှိပါသည်။အခုလိုခြားပါမှုဖြစ်တာဟာသမယိုးကြမဟုတ်တဲ့နီလန်းတွေနဲ့ငါဖမ်းကြသလိုစီကမ်းမြေငါဖမ်းနေကြတဲ့အတွက်ဖြစ်တယ်လို့တဘဝပတ်ဝန်းကျင်ရေးလှုပ်ရှားနေသူတွေကပြောဆိုပါရီရခိုင်မှာကံဝေးငါဖမ်းသင်္ဘောတွေဟာခွင့်ပြုချက်မရှိဘဲကံဒီထဲဝင်ရောက်ပြီးခင်းမြေငါဖမ်းကိရိယာတွေနဲ့ငါဖမ်းစီတာတွေရှိသလိုငါမဖမ်းရလို့သတ်မှတ်ထားတဲ့အရှင်ကာလတွေမှာငါခိုးဖမ်းတာတွေပြုလုပ်ကြတယ်လို့လည်းဆိုပါရီဒါအပြင်လျက်စစ်နဲ့ရှော့တိုက်ငါဖမ်းတာဓာတုအစိတ်တွေချပြီးဆေးနဲ့ဖမ်းတာသက်မှတ်ထားတဲ့ပိုက်ကွန်တွေနဲ့မဟုတ်ဘဲငါးမျိုးစိတ်တွေပြုံးတီးစေတဲ့ပိုက်ကွန်ကြီးတွေနဲ့လေစေကမ်းမေငါဖမ်းကြတာတွေကြောင့်ရခိုင်ပြည်လေပြည်မှာငါးပစုံစားတဲ့ရင်းနေတက်တော်ရီရှားပါလာတာဖြစ်တယ်လို့လေဆိုပါရီအရင်တုန်းကရေမိုင်9မိုင်လောက်သွားရင်ငါတွေးခဲ့ပေမဲ့အခု9မိုင်10မိုင်လောက်သွားမှပဲငါရပြီးရားရီပမာဏလေးနေတယ်လို့တန်တွေးမျိုးနဲ့ငပလီမျိုးဂျိတ်တော်ရက်ွက်ကငါဖမ်းလုံငယ်လုတ်ကင်သူတယောက်ကနရင်းစရာကိုပြောပါရီပင်လေပြင်းထီးကကံဝေးငါဖမ်းတင်မောကြီးတွေကကံဒီအထိလာရောက်ပြီးငါခိုးဖမ်းနေကြပေမဲ့လေငါလုံငယ်ဦးစီးဌာနကအရေးယူတာတွေအားနေတဲ့အတွက်အဲ့ဒီငါဖမ်းတင်မောကြီးတွေဟာအတင့်ရေးနေကြတာလို့လေးလာသူတွေကထောက်ပြပြောဆိုကြပါရီဒီကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်ငါလုံငယ်ဦးစီးဌာနကိုနရင်းစရာကဆက်တွေ့ခဲ့ပေမဲ့လေဆက်တွေ့လို့မရသေးပါဘူးပြီးခဲ့တဲ့2013ခုနှစ်ကနေ2018ခုနှစ်တွေကစစ်တမ်းကောက်ယူထားတာတွေအရာမြန်မာနိုင်ငံမှာလွန်ခဲ့တဲ့နှစ်ပေါင်း30ကျော်နဲ့နှိုင်းရှင်ပဲဆိုရင်ရေပေါ်ငါးသီယံဇာတာ90ရာခိုင်နှုန်းရေအောက်သီယံဇာတာ60ရာခိုင်နှုန်းလောက်ကျဆင်းလာနေတယ်လို့ငါးလုံငန်းဦးစီးဌာနရဲ့စီးရင်တွေအရသိရပါတယ်တောင်ကုန်းမြို့ကစီးပွားရေးလုပ်ငန်းရှင်ဦးစံသိန်းအောင်ကိုတက်ဖြတ်ပြီးဖုန်းနဲ့ဆိုင်ကီကိုလူယူသွားတဲ့စစ်သားနှစ်ယောက်ကိုအရက်သားတွေကဖမ်းဆီးမိပြီးရေလက်ကိုအက်ခဲ့ပေမဲ့စစ်တပ်ကပြန်ခွာသွားတဲ့အတွက်မိသားစုတွေကအမှုပြောက်သွားမှာကိုအထူးစိုးရိမ်နေကြတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ညနေကတောင်ကုန်းအခြေဆိုင်ခမရ346ကစစ်ကောင်စီတပ်သားကောင်းမြတ်အောင်ဟာအသက်ခံခဲ့ရတဲ့ဦးစံသိန်းအောင်ရဲ့ Dream 125 cycle ကိုတောင်ကုန်းမြို့ထီကအပေါင်ဆိုင်တစ်ခုမှာငွေကျပ်73သိန်းနဲ့လာရောက်ရောင်းချတဲ့အချိန်မှာမိသားစုတွေနဲ့အရဲသားတွေကစူပေါင်းဖမ်းဆီးခဲ့တာဖြစ်ပါတယ်။ဖမ်းဆီးပြီးတဲ့နောက်မှာသူ့ကိုရေစကန်မှာရှုံအောင်ထားခဲ့ပေမဲ့အဲ့ဒီနေ့ညရင်းရှင်ပဲစစ်တပ်ကပြန်ခေါ်သွားတယ်လို့မျက်မြင်တွေကပြောကြပါရီအဲ့ဒီလိုပဲလူသက်မှုဖြစ်ပွားပြီး၃ရက်အကြာအော်ဂိုလာနီယန်နီကတောင်ကုန်းမြို့ခမရ346ကတက်သားဝင်းထွန်းလွင်ဆိုတဲ့သူဟာ
ဥစံသိန်းရောင်ရေးဖုံးကိုဖုံးဆိုင်မှာလာရောက်ပြပြနေတဲ့အချိန်မှာရေးကဖန်စီရမိခဲ့ပေမဲ့တက်သေးကိုပြန်ခေါ်ယူသွားခဲ့ပါတယ်။ခုလိုလူသက်တရခန့်တွေကိုလူယူသွားတဲ့ပစ္စည်းတွေနဲ့အတူလက်ပုလက်ကျက်ဖမ်းမိပေမဲ့စစ်တပ်ကခေါ်ဆောင်သွားပြီးဘလို့စစ်စီအရေးယူနေတယ်ဆိုတာကိုရေးတက်ဖွဲ့ကိုရောမိသားစုတွေကိုပါအတိပေးတာမရှိတဲ့အတွက်လူသက်မှုပြက်ကွေသွားမှာကိုမိသားစုတွေကစိုးရိမ်နေကြတာဖြစ်တယ်လို့သိရပါတယ်။တောင်ကုန်းမြို့ကိုင်းရှိရက်ကွက်ကကျန့်ဝင်းမြူရေးပိုင်ရှင်ဦးစံသိန်းရောက်ဟာပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့ကတောင်ကုန်းတက္ကသိုလ်အနားဌာနပေါင်းစုံစီစီဂိတ်နဲ့မလန်းမကန်းမှာအသက်ခံခဲ့ရပြီးစိုက်ကင်နဲ့ဖုံးတို့လူယူခံခဲ့ရပါတယ်။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းပြင်ပြပေးတော့ပါမယ်။စစ်ကောင်စီကကျင်းပဖို့ကြံစည်နေတဲ့ရွေးကောက်ပွဲကိုအတိအမှန်မပြုဘဲဆန့်ကျင်သွားမယ်လို့စတင်မာလာ28ရက်နေ့မနေ့ကကြားရောက်တဲ့အမျိုးသားဒီမိုကရေစီအခွေချုပ် NLD ပါတီတည်ထောင်ရှင်35နှစ်ပြည့်နေ့မှာ NLD ပါတီကထုတ်ပြန်လိုက်ပါတယ်။ဥပဒေမဲ့နိုင်ငံအာဏာကိုမတရားသိမ်းထားတဲ့စစ်ကောင်စီကကျင်းပဖို့ကြံစည်နေတဲ့အတူအယောင်ရွေးကောက်ပွဲကိုအတိအမှန်မပြုဘဲဆန့်ကျင်ရပ်တည်သွားမယ်လို့ NLD ပါတီကထုတ်ပြန်ထားတာဖြစ်ပါတယ်။ဒေါ်အောင်ဆန်းစုကြည်ဦးဆောင်မှုနဲ့ပြည်သူလူထုဆန္ဒကိုအလေးနက်ထားအကောင့်ထေဖော်ခဲ့တဲ့အတွက်ပြည်သူတရေလုံးထောက်ခံမှုနဲ့အတူဝင်ရောက်ရှိပြန်ခဲ့တဲ့ရွေးကောက်ပွဲတွေမှာတောင်ပြိုကမ်းပြိုအနိုင်ရခဲ့တယ်လို့ထုတ်ပြန်ချက်မှာဆိုထားပါတယ်။စစ်ကောင်စီအနေနဲ့တိုင်းရင်းသားလက်နက်ကိုင်ဒေသတွေမှာရွေးကောက်ပွဲလုံနိုင်ဖို့ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS နဲ့ပြီးခဲ့တဲ့စက်တင်ဘာလ21ရက်နေ့ကနေပြည်တော်မှာဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီကထုတ်ပြန်ထားပါတယ်။စစ်ကောင်စီကောင်းဆောင်ဘူချုံမွန်ကြီးမင်းအောင်လိုင်းကလည်းလာမယ့် 2024 ခုနှစ်မှာပြည်လုံးကျွတ်တကောင်စီရင်ကောက်ယူပြီးတဲ့နောက်ပိုင်းရွေးကောက်ပွဲကျင်းပနိုင်မှာဖြစ်တယ်လို့ပြခဲ့တဲ့စတိမာလာတည်ရနေကစစ်ကောင်စီအဖွဲ့ဝင်တွေရဲ့အစည်းအဝေးမှာပြောကြားထားခဲ့တယ်လို့လည်းသိရပါဗျ။လွန်ခဲ့တဲ့ဇန်နဝါရီလ26ရက်နေ့ကစစ်ကောင်စီရဲ့နိုင်ငံရေးပါတီများမက်ပုံတင်ချင်းဆာယာဥပဒေအသေးအရာရဲပေါင်း60ရဲ့တွင်နိုင်ငံရေးပါတီအလုံးပြန်လည်မက်ပုံတင်ရမှာဖြစ်ပြီးပါတီမက်ပုံမတင်ဘူးဆိုရင်နိုင်ငံရေးပါတီအဖြစ်ကနေအလိုအလျောက်ပြက်ပြေသွားမှာဖြစ်တယ်လို့ထုတ်ပြန်ခဲ့ပါဗျ။စစ်ကောင်စီရဲ့ရွေးကောက်ပွဲကော်မရှင်မှာပြန်ပြီးမက်ပုံမတင်ခဲ့တဲ့ NLD ပါတီအပါအဝင်နိုင်ငံရေးပါတီပေါင်း40ကိုဖျက်သိမ်းလိုက်ပြီလို့စစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကပြီးခဲ့တဲ့မတ်လ28ရက်နေ့ကကြေညာခဲ့ပြီးဖြစ်တယ်လို့လည်းသိရပါဗျ။ကမ္ဘာပေါ်မှာအဆိုးရွားဆုံးပဋိပက္ခမီတောက်လောင်နေတဲ့ကမ္ဘာနိုင်ငံ5စီစည်းဝင်ကို ACLD တွေကထုတ်ပြန်ခဲ့ရမှာမြန်မာနိုင်ငံကအဆိုးရွားဆုံးနံပါတ်1စည်းဝင်နိုင်ငံအဖြစ်ရည်တည်နေပါဗျ။လက်နက်ကင်ပဋိပက္ခတွေကီနီးယားနဲ့အဖြစ်ပြက်ဆိုင်ရာအချက်လက် project ACLD တွေကအဲ့ဒီစင်းကိုလွန်ခဲ့တဲ့နှစ်ကဖြစ်ပွားခဲ့တဲ့နိုင်ငံရေးအကြမ်းဖက်မှုဆိုင်ရာအဓိကအချက်လက်အကြောင်းအရာ၄ခုအပေါ်အခြေခံပြီးစီးရင်ထုတ်ပြန်လိုက်တာလို့ဆိုထားပါဗျ။အကြောင်းအရာ၄ခုကတော့ NDA ကြီးမောင်းမှုအရဲသားများအပေါ်ဘေးအန္တရာယ်ဖြစ်စေမှုပဋိပက္ခကြောင့်ပထဝီဆိုင်ရာဖြစ်ပေါ်ပြောင်းလဲမှုနဲ့လှုပ်ရှားနေတဲ့အဖွဲ့အစည်းအရေးအတွက်တို့ဖြစ်ကြပါဗျ။မြန်မာနိုင်ငံကကမ္ဘာပေါ်မှာလက်နက်ကိုင်အဖွဲ့အစည်းအများဆုံးနဲ့အလွန်အလွန်စိုးရိမ်စရာအခြေအနေအဖြစ်ထိတ်ဆုံးမှရပ်တည်နေပြီးပြည်ရင်းစစ်ဖြစ်ပွားနေတဲ့ဆီးရီးယားနဲ့မူရီတူစီယိုင်မွန်အများပြားဖြစ်နေတဲ့မက္ကဆီကိုတို့တောင်မှမြန်မာနိုင်ငံအောက်မှာရောက်နေတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံပြီးရင်ဆီးရီးယားကဒုတိယနဲ့မက္ကဆီကိုတို့ကတတိယဖြစ်တယ်လို့လည်းသိရပါဗျ။ယူကရိန်း၊နိုင်ဂျီးရီးယား၊ဘရာဇီး၊ယီမန်၊အီရတ်၊ကွန်ဂိုနဲ့ကိုလံဘီယာတို့ကအဆင့်၄ကနေ10ရဲ့တွင်အလွန်စိုးရိမ်စရာအနေအထားမှာရှိပြီးရုရှားကအကြောင်းအရာ၄ခုတည်းကတစ်ခုဖြစ်တဲ့မတည်ငြိမ်မှုမှာအဆင့်39ရရှိနေတယ်လို့လည်းသိရပါဗျ။အာဖဂန်နစ္စတန်၊အိန္ဒိယ၊ပါကစ္စတန်တို့ကတော့အဆင့်13 16နဲ့19နေရာတွေမှာရောက်နေပြီးဘင်္ဂလားဒေ့ရှ်ကတော့အဆင့် 20 နေမှာရှိနေပါဗျ။အနောက်အစုနိုင်ငံတွေထေကအမေရိကန်တနိုင်ငံတွေကပဋိပက္ခမီတောက်လောင်နေတဲ့နိုင်ငံတွေထေမှာအဆင့်5စီရရှိထားတယ်လို့လည်းသိရပါဗျ။အညိုကင်းအချက်လက်တွေအရကမ္ဘာနိုင်ငံအားလုံးမှာပဋိပက္ခတွေရှိနေပြီမြင်အမြင့်ဆုံးပဋိပက္ခတွေကိုနိုင်ငံ5စီမှာတွေ့ရတယ်လို့လေးဆိုပါတယ်ထိတ်ဆုံးစီနိုင်ငံကအလွန်အလွန်စိုးရိမ်စရာအဆင့်သတ်မှတ်ခံရပြီးစစ်တီးကနေ30ရာထီနိုင်ငံ2စီကမြန်မာတော့အဆင့်နောက်ဆုံးနိုင်ငံ2စီကိုမနီမတဲအဆင့်သတ်မှတ်ထားတယ်လို့လေးသိရပါတယ်နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲနောက်နေ့တွေမှာလေထူခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရင်းစရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။
အားလုံးကျန်းမာရွှင်လန်းကြပါစေရှင်။